အဲလီဂျင်ရိုနေရတော့ပထမဆုံးနေနေတရုတ်ဆောင်တော့ဟာဥဝင်းကြီးပေါ့ဥဝင်းကြီးဆိုစိတ်ထေးရုပ်ရှင်ထုတ်လို့ရဥဝင်းကြီးရပဲကျွန်တော်ကိုဒီဇယ်လန်လေးပြဖတ်တယ်ပေါ့ပြဖတ်တဲ့အချိန်မှာတုံးကကြီးဆိုရအတိပဲကိုလည်းကျွန်တော်ကမသိသေးဘူးဒီလိုဥပဒေပုံမှန်ရပါရှိရဆိုတော့လည်းဒါအမှန်တိုင်းပြောရင်တိတ်နားမလည်ခဲ့သေးဇက်ဖတ်ကြည့်လိုက်တဲ့အချိန်မှာကျတော့ဟိုကျွန်တော်အရန်ရိုက်ချင်တယ်အရန်ရိုက်ချင်တယ်ဆိုတော့ဒါချီရဲ့ပြည်သက်တွေအကုန်လုံးက message တစ်ခုရမယ်လို့ကျွန်တော်ထင်လို့ပေါ့နော်အဲမြန်မာနိုင်ငံမှာရှိရဲ့ NGO ဖွဲ့စည်းရင်းနဲ့ပေါင်းပြီးရောဟိုဒီနိုင်ငံကအကြမ်းဖက်ခံရတဲ့အမျိုးသမီးတွေအဲ့လိုဖိနှိပ်ခံရတဲ့အမျိုးသမီးတွေအကြောင်းသူကစာတမ်းပြုစုနေအကောင်လေးပေါ့အဲ့အဲ့လိုနေရာနေတရုတ်ဆောင်ရမယ်ဆိုတဲ့အချိန်မှာဒါကိုတစ်ခါမှမလုပ်ဘူးတဲ့ character ဟိုမှလင်းပြောရင်ဒီလိုဇက်ရုံမျိုးနဲ့ကကျွန်တော်မရင်သေးဘူးအရှိမရိုက်ခဲ့တဲ့ character တွေနဲ့ကလုံးဝကွာခြားအရှိမကျွန်တော် villain ပဲလုပ်ခူတာဟုတ်ဒီကားရဲ့မှာဆိုလို့ရှိရင်ကျွန်တော် pre production မှာစအကြည့်တွေအားစတော်တော်ပြောင်းသွားတယ်ပြန်ပြန်အောင်ကြည့်ရပါဥမာငါပြိတ္တနေရာကနေကြည့်လို့ရှိရင်ဒါ over ဖြစ်နေမလားပေါ့ကိုတရုတ်ဆောင်တာပြီးလို့ရှိရင်အဲ့လိုမျိုးဒါတော့ကျွန်တော်ဒီလိုလုပ်လို့ရှင်အဆင်ပြေမလား director ကတော့သူလိုချင်တာကတော့ဒါပေါ့နော်ဒါပေမဲ့ကျွန်တော်လုပ်ချင်တာကဒါဒါပေမဲ့ကျွန်တော်နှစ်ယောက်ဒီလိုပေါင်းလို့ရှင်ရောအဆင်ပြေမလားဆိုတော့ကျွန်တော် director နဲ့အမြဲတမ်းတိုင်ပင်ပြီးလုပ်လေးရှိပါတယ်ဇကားရိုက်ကူးနေတဲ့အချိန်တုန်းကတော့လေကျွန်တော်အဲ့ဒါလုံနိုင်တာအကုန်လုံးတရားပဲဒါပေမဲ့အခုပြန်ကြည့်ရတဲ့အချိန်ကျတော့နည်းနည်းပိုလုံချင်တာလေးရှိတယ်။အော်ငါဒီနေရာမှာဒီလိုနည်းနည်းလေးပိုလုံလိုက်ရင်ကောင်းမလားဆိုတဲ့စိတ်ကအခုထိရှိတုန်းပဲဒီတုံးကကြီးဆိုလို့ရှိရင်ကျွန်တော်ရိုက်တာ၄ကားမြောက်မှာရိုက်ကူတာပေါ့နော်ဒီ၄ကားမြောက်မှာကျွန်တော်တော်တော်လေးကြိုးစားခဲ့ရတယ်ဘာဖြစ်လို့လဲဆိုတော့ကိုကဘလောက်အရေးချင်းရှိရယ်ပဲပြောပြောဟိုကျွန်တော်တို့မှာလောက်ခွင့်မရှိလို့ရှိရင်လည်းကိုရေးချင်းချပြခွင့်မရှိဒီမိုးနိုင်ဆိုတဲ့ character ဖြစ်ဖို့အတွက်ကိုဟိုကိုမှာအချိန်နေပေးဆက်လိုက်ရရလည်းရှိရယ်ရင်းလိုက်ရရလည်းရှိရယ်အဲကျွန်တော် pre production မှာလည်းအများကြီးကြိုးစားခဲ့ရပါတယ်အဓိကတော့ director နဲ့ပဲသူဘာလို့လိုချင်လဲဆိုတော့ပဲအတိအကျအောင်မေးပြီးတော့ဒီ moon night ဆိုတဲ့ဇာတ်ရုပ်ကိုပုံဖော်ခဲ့ရအောင်ဟိုအတက်နိုင်ဆုံးတော့တရုတ်ဆောင်တာပေါ့နော်ဒါပေမဲ့ကျွန်တော်ကြားရသလောက် feedback တွေအခုတက်လာတဲ့ review တွေတိုင်းမှာတော့ကျွန်တော်တရုတ်ဆောင်တာကိုတဘာဝကြရလို့အားပေးကြတဲ့ပရိသတ်တွေကိုတွေ့တယ်အဲဒါကြောင့်မလို့လည်းဒီနေရာကနေပြီးတော့တယောက်ချင်းစီကိုအများကြီးကျေးဇူးတင်နေကြအောင်ပြောချင်တယ်ဟိုပို့ပြီးတော့လည်းအများကြီးထပ်ပြီးတော့ကြိုးစားအောင်